ကိုယ်ကြီးနဲ့သာပြုလုပ်ပါကိုယ်ကြီးနဲ့သာပြုလုပ်ပါမှတ်ပါကာယကံမှတ်ပါကာယကံအဲ့ဒါဘသူတွေဘယ်ဝါးတွေမှမဟုတ်ဘူးဆိုတာမှတ်ပါနာမည်တွေပါတဲ့ဘသူဘယ်ဝါးဝါးကြီးအဲ့ဒါဘာမှမဟုတ်ဘူးအဲဆိုတာမှတ်ထားလိုက်တော့ပြီးသွားတာပဲမစ္ဆာပစ္စတာကြီးမစ္ဆာပစ္စတာခေသာလေးကိုကာယဝိညာဉ်ခေါ်တယ်ကိုယ်စီဝိညာဉ်ကာယဝိညာဉ်ကိုယ်နဲ့သူတကကိုသိသေးတာကိုယ်နဲ့သူတကကိုသိသေးတာကိုကာယဝိညာဉ်လို့ခေါ်တယ်ကာယေနဝိညာပိတိတိကာယဝိညာမစ္ဆာပစ္စာတို့ပဇာနဲ့မင်းငော့တာတို့အဲလက်ဓာတ်လက်ညှိုးထောပြတာတို့အဲကာယဝိညာဉ်ခေါ်တယ်အဲစိတ်ကြောင့်ဖြစ်တယ်အဲကာယကံပဲကာယကံကဟိုဟိုကံထိုက်တယ်မထိုက်ဘူးဆိုတာရှိတယ်အဲ့ဒီဟာကကာယဝိညာဉ်ဆိုတာရုပ်ပဲဘယ်သူတွေဘယ်ဝါးတွေမှမဟုတ်ဘူးဆိုတာဟိုတခါတည်းငြိမ်းအေးမသွားစေဘူးလားသွားစေသလားသွားစေပါရဲ့ကိုကြီးနဲ့သာပြုလုပ်ပါကိုကြီးနဲ့သာပြုလုပ်ပါပြီးတော့ကာယကံဆိုပြီးတော့ပါဇက်ရည်လိုက်တာပြုံးလိုက်တာအဲ့ဒါကာယဝိညာဉ်ခေါ်တယ်။ဘာသာလက်တိချိနရိုက်လိုက်ပုတ်လိုက်မှကာယကံခေါ်တယ်။ဟုတ်ကလား။ဘာကာယဝိညာဉ်ခေါ်တယ်။ခေါင်းငိမ့်ပါတာလှုပ်ပြတာမင်းငော့တာဟုတ်ကလား။မျက်စာပြစ်တာအဲ့ဒါလည်းကာယဝိညာဉ်ပါပဲ။ကိုကြီးနဲ့လှုပ်တာဝိညာဉ်ဆိုတာလည်းရုပ်ပါပဲ။ဘယ်သူမှမဟုတ်ဘူးဆိုတော့စိတ်ထဲငြိမ့်မတော်ဘူးလားငြိမ့်ပါပါဗျာအဲနင်တို့ကဘယ်သူတွေပါလဲဟုတ်မနေဘူးလားဟုတ်ပါဘူးတထုံသွားရဘယ်သွားရပါလဲဟုတ်တယ်ညာလည်းဟုတ်တယ်မရှိဘူးလားဒါတွေမရှိဘူးဘယ်သူမှမဟုတ်ဘူးဟုတ်ကလားမငြိမ့်ဘူးလားငြိမ့်သလားငြိမ့်ပါဗျာအာငြိမ့်ကြောင်းမငြိမ့်ကြောင်းထုံနဲ့ကြောင်းငြိမ့်ကြောင်းငြိမ့်ကြောင်းထုံနဲ့ကြောင်းအကြောင်းသိရမည်ငြိမ့်ပါသည်ငြိမ့်တာပါတော့နိဗ္ဗာန်ငြိမ့်ငြိမ့်တာပါတော့အကြောင်းကပါတော့မက္ကင်အကြောင်းကပါတော့မက္ကင်အကြောင်းကပါတော့ငြိမ့်ပါဗျာဒီကနားလည်အောင်ပြောနေတယ်ပထမတန်းငြိမ့်နေဆိုအရိယာဖြစ်သွားတယ်လှုပ်တယ်ဆိုအရိယာဖြစ်သေးလားဖြစ်ပါဗျာအဲကိုငြိမ့်တာခေါ်တယ်ဒီခါကျအမေစီဟောမြင့်ချင်းပြီးဟုတ်ကလားမြချင်းပြီးဆိုသိလားဒီခါတဲ့အပိပိုင်ကိုပြောတာမြချင်းပြီးဆိုတာအမြင့်နဲ့တကွာစိုက်ပြီးတာပေါ့ဟုတ်ကလားအဲ့လိုမူလအခြေခံကိုကြီးနဲ့သာပြုလုပ်ပါကိုကြီးနဲ့သာပြုလုပ်ပါမှတ်ပါကာယကံမှတ်ပါကာယကံအဲ့ဒါမှတ်တာဘာနဲ့လက်နဲ့လုပ်လို့စားရည်ရည်ဘာရည်ရည်ကိုကြီးနဲ့ပြုလုပ်တာပဲအဲ့ဒီကံဆိုကမ္မဝတ်ခေါ်တယ်အဲ့ဒီကံဆိုဘာတော့ကမ္မဝတ်ပါဗျာကဲသူကလက်လက်ပြီးမဖြစ်ဘူးလားဖြစ်သလားဖြစ်ပါဗျာအဲလဲဖြစ်တာကိုဝတ်လို့ခေါ်တယ်တန်တရားလို့လည်းခေါ်တယ်အဘုဆိုင်နာပုဒ္ဓမန္တာတန်တာရောတိဘဟုစတိသာရိပေတိနဲ့လည်းပါရတယ်။မပြတ်ဖြစ်တာကိုတန်တရာလို့ခေါ်တယ်။ဘာခေါ်တော့တန်တရာလို့ခေါ်တယ်။မပြတ်သေးတာဖြစ်လေပါ။မပြတ်သေးတာဖြစ်လေပါ။မှတ်ပါတန်တရာ။မှတ်ပါတန်တရာ။အလက်တည်းခြေရမပြတ်ဖြစ်နေရတော့သူတိုးတာရောနှလုံးခုန်တာရောယဉ်တုံတာရောမျက်စာပြစ်တာရောဘာလို့လဲနေမဲ့တောင်ခတ်တာရောအနစ်္စဒုက္ခတွေမဟုတ်ဘူးလား။ဟုတ်ပါဗျာ။မပြတ်တွေ့တာဖြစ်လေပါမပြတ်တွေ့တာဖြစ်လေပါမှတ်ပါတန်တရာမှတ်ပါတန်တရာအဲ့ဒါဒကမာကြီးတို့ဟာဒကာကြီးတို့ဟာတန်တရာလို့ခေါ်တယ်ဘယ်သူလို့မှမခေါ်ဘူးဟုတ်ကလားဟုတ်ပါဗျာတို့မလို့ငါသူဖြစ်မနေဘူးလားဖြစ်ပါဗျာတန်တရာလို့ခေါ်တော့ငါသူဖြစ်သေးလားဖြစ်ပါဗျာငါသူဆိုပါတော့ဖြစ်ပါဗျာဒိဋ္ဌိဆိုပါတော့ကိလေသာဒိဋ္ဌိဆိုပါတော့ကိလေသာပါဗျာအဲ့လိုသိချာသိရတယ်မာနဖြစ်သွားတာမှကိလေသာပဲနှစ်ပါးရှိတော့ကိလေသာပါဗျာ
ီတတ်ကြလားရည်စမ်းအဲ့ဒါကဘာဝတ်တော့ကိလေသာအဲ့ဒီကိလေသာဝတ်ကြောင့်ကမ္မဝတ်ဖြစ်တယ်။ဘာဖြစ်တော့ကိလေသာဝတ်တာဖြစ်လေวะကိလေသာဝတ်တာဖြစ်လေวะကမ္မဝတ်ဟာဖြစ်သည်ကမ္မဝတ်ဟာဖြစ်သည်ဟောဟောပါဇက်ကငြိမ်းနေလိုက်လိုက်ဆိုအိုမန်အိုမန်ဟဲ့လိုက်ဆိုဆိုတော့ကိလေသာဝတ္တာဖြစ်လေပါကိလေသာဝတ္တာဖြစ်လေပါကမ္မဝဟဖြစ်သည်ကမ္မဝဟဖြစ်သည်ဒါတကားကြီးလို့ဖြစ်သလားဟုတ်ပါပါဘုရားဘာလို့ဖြစ်လို့ဖြစ်တာတော့ကိလေသာဝတ္တာဖြစ်ပါဘုရားအဲ့ဒါလို့အဲ့လိုပြောရတယ်ကမ္မကိုအကုန်စကားနဲ့ငြိမ့်ကုန်ပြီးတော့အေးကုန်တာပေါ့ဘုသူကြောင့်ဘယ်ဝကြောင့်လို့ရှိသေးလားသိချောသေးလားသိမဆိုးရင်ဘာတော့အရိယာဆိုဖြူစင်တာသိမဆိုးတာသိမတိုးတာသိမကောက်တာသိမပေါက်တာခေါ်တယ်ဘာဘူးလို့သိကောက်တယ်သိတိုးတယ်ထင်တော့သူငါထင်လို့ဘာဘူးလို့သိတိုးတော့အခုသူငါလည်းရှိသေးလားအဲ့ဒါသူငါမရှိမှဒိဋ္ဌိကမရှိတော့သူငါမရှိလို့မျက်တောင်ခတ်တာဘာတော့ကာယဝိညာဉ်ကာယဝိညာဉ်ပါဇက်လောက်တာတွေဘာတွေကဘာတော့မရှိဘူးပါဗျာအဲ့ဒါတွေကကာယကံဖြစ်သွားတယ်ကိုယ်တွေလောက်တာဝစီကံမဟုတ်ဘူးလားမနှောတွေသာပြုလိုက်ပါမနှောတွေသာပြုလိုက်ပါမှတ်ပါမနှောကံမနှောတရားမပြူဘူးလားမလုတ်ဘူးလားမနှောပါဘူး။ဘယ်သူလုတ်တာတော့မနှောတယ်သူကနဲ့သူပြီးနေတရားဆိုပြလိုက်ရင်မဟုတ်ဘူးလား။အဲ့ဒါငါဆိုလို့ဖြစ်မလား။မနှောတယ်သာပြူလိုက်ပါ။မနှောတယ်သာပြူလိုက်ပါ။မှတ်ပါမနှောကံ။မှတ်ပါမနှောကံ။ဘယ်သူလုတ်တာတော့ဘုသောတာရှိတော့အဲ့ဒါလို့မြတ်စွာဘုရားမြတ်စွာဘုရားပြထားတယ်ဒါကြတဲ့အရိယာတွေဖြစ်မကုန်ဘူးလားအဲ့တော့ကမ္မကမ္မဝိလုခောပါခောကမ္မဝိလုခောအဲ့ဒါပြိဿသမုပ္ပါဒ်မရှိဘူးလားရှိပါရဲ့ဘုရားအဲ့လိုပြောတယ်နာတာဘုရားတို့ဒိဗ္ဗဒိဋ္ဌိတွေကလည်းအဲ့ဒါလေးပြောတာပဲကာယကံဝစီကံမနောကံနဲ့အဲသူစင်အောင်လို့လောက်တာပဲတခါလေးရေချိုးလိုက်တာသုံးခုန်လိုက်တာဟာဇဲခတ်လိုက်တာအဲ့ဒါနေတော့သူကဟိုအကုသိုလ်ဖြစ်သွားရင်ဒုရဖြစ်သွားတော့ကံဖြစ်တယ်ပါဏတိပါဒါဆိုတော့ဟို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 အင်္ဂါရှိတယ်တတ္တဝါရှိရတယ်တတ္တဝါဟူသောအမှတ်တညာရှိရတယ်လက်နဲ့ရိုက်လိုက်ရတတ်လိုက်ရတယ်တတ်တော်ဟုအမှတ်ရှိပါဟိုကလည်းသေရတယ်အဲ့လိုအင်္ဂါ၅ချက်ရှိတယ်မှအဲ့ဒီကာယခံဆိုအဘွားမြောက်တယ်ဟုတ်ကဲ့လားအပြည့်ဒုစရိုက်တယ်ပါရဲ့အဲ့ဒီဒုစရိုက်မဖြစ်ဘူးဆိုမှကံ၃ပါးမှာဒုမပါပြီးတော့ကောအဲ့လိုဒုစရိုက်နဲ့ကံ၃ပါးနဲ့ရိုက်မိပါလားအဲဒုစရိုက်မပါအောင်ပြောပြတယ်ပြောတာပြူတာလေးဟာအရိယာခေါ်တယ်ဟုတ်လားမဖြူစင်ဘူးလားဖြူစင်ပါရဲ့မရောသားဘူးလားဖြူစင်ပါရဲ့အခုပုစုစင်တွေရောရဲ့လားလူကြီးလူကောင်းတွေလောက်ပြီးတော့ရောရဲ့လားဖြူစင်ပါရဲ့အဲ့ဒါခရီးဆိုင်မရောရင်လို့ရှိရင်အရိယာမဟုတ်ဘူးရောသားတယ်ဖြူစင်တယ်ဆိုရင်ဘာတော့သူဟာသူပြောနေတယ်မဟုတ်လားသူကတောင်တရားမဟောရဘူးရှင်းတော့ရှင်းတော့အဲ့လိုပြောလိုက်တာနဲ့အခုနင်းတော့ပြောတယ်ပဲဟိုကအကုန်သိကုန်တယ်။ဟောရိုးသားတယ်၊ပြူစင်တယ်ဆိုဘုရားခါတော့မရိုးသားဘူးလား။ပြူစားပါဗျာ။နာရင်တော့မရိုးသားဘူးလား။ပြူစားပါဗျာ။အဲတခြားတယ်မောမောဘူးပုံနာလေးမရိုးသားဘူးလား။ပြူစားပါဗျာ။နာသဘင်သေးကကြုံကလေး။ဘယ်ရဘယ်တော့ဟောရေချိုးလို့သာစင်ကြယ်လို့ရှိရင်ဥဒကတုတ်တိခေါ်ရဲ့။ရေချိုးတော့ရေချိုးလို့သာစင်ကြယ်လို့ရှိရင်ငားတွေမိကြောက်တယ်။စင်ကြယ်ကုန်ရောပေါ်တယ်က
ရေချိုးတော့သာစင်ကြယ်ပါ ရေချိုးတော့သာစင်ကြယ်ပါ ငားတယ်မီးရောင်းတယ်ငားတယ်မီးရောင်းတယ်အရိယာတွေဖြစ်ကုန်တာပေါ့မဟုတ်ဘူးလားအဲ့ဒါအဲ့ဒါပြညွန်မာလေးပြောတာနာသမီးတစ်သေးရဲ့ညွန်မာလေးအဲ့ဒါဟိုးကသဘာဘုရားလက်ထက်တုန်းကကဘုံကြီးတွေဖြစ်ခဲ့တယ်။ဒါကြဘုံကြီးတွေမင်းတို့ဘာမှတ်လဲအဲ့လိုအဲ့လိုတန်တရားဆိုတာအဲ့လိုအဝါမပြုတ်အောင်အဲ့ဒါကြောင့်ဒီကောင်မလေးကခုအဲ့ဒီဘုရားလက်ထက်ကျမှဆန်းလာတာတကယ်ကြီးရတယောက်ကရေချိုးသူကရေချိုးစည်းရေခတ်တယ်ဒီကရေချိုးစောစစ်စည်းချိုးတာဘယ်သူဆုံးလဲဟာငါပါဟာတဲ့တကယ်ကြီးတည်းဘာလို့စောစစ်စည်းရေချိုးလဲသူတကာမှာသူကအိမ်မှာနေရလို့တခါတဲ့အလုံးမလုံးရန်ခြူမာပူမာဆိုလို့စောစစ်စည်းရေခတ်ရတယ်ဒီကဘာလို့ရေချိုးဟာငင်မကြဘူးလားရေနဲ့ဆိုရင်စင်ကြယ်လို့ခင်းကမြေကြီးချိုးရတယ်အခုလည်းချိုးလုံးနေကြကောင်ဒုက္ခကောင်ဟုတ်မလားအဲ့ဒါအယူကိုဝါကြလေးပါရေနဲ့စင်ကြယ်တယ်ပါတယ်တော့အဲ့ဒါပါဠိတော်ကဥဒကတုတ်တိဥဒကေနရေဖြင့်တုတ်တိစင်ကြယ်သည်ဒီစင်ကြယ်တယ်ဆိုတာအရိယာကိုပြောတာအဲ့ဒါသူတို့ဘုရားလုံးအရိယာလုံးအဲ့ဒါအယူစွာလုံးတတ်တယ်အခုဇန်နေနေဆိုပြတော့ဟိုသူကရေချိုးပြီးသားတွေချိုးရတယ်ဇန်နေနေကအနိစ္စကောင်ဒုက္ခကောင်လည်းအဲ့လိုမသိဘူးအဲ့ဒါဘုရားဘာသာကတစ်မျိုးဟောကသူတို့အယူကတစ်မျိုးဟုတ်ကလားအဲ့လိုမသိဘာမသိနဲ့မသိရင်အလိုက်လို့ရတာညနာဟိုစန္ဒရာမယူလို့ရှိရင်မယူနဲ့လို့ပြောတယ်ကောင်မလေးကဟာမယူမနေနိုင်ဘူးပဲရာရာကတွေကဖြစ်နေတယ်ကောင်မလေးနဲ့အဲစံသားမလေးမယူနဲ့ယူလိုက်လို့ယူလိုက်လို့ရင်ဘာမလို့တောင်းစားရလဲဟုတ်ကလားအဲ့လိုပါလေရှိတယ်နေစားကောင်ဒုက္ခကောင်အယူတွေပေါ့ဒါကာယကံဝစီကံမနောကံညဘာတွေတော့ကာယကံဝစီကံမနောကံအဲ့ဒါကြီးကံကဘာတွေတော့သမ္မာဝတ္တိအဲ့ဒီကံကဘာတွေတော့သမ္မာဝတ္တိအဲ့ဒါမှဘုရားကြီးကမ္မဝတ်မစင်ကြယ်ဘူးလားစင်ကြယ်လားစင်ကြယ်ပါဘုရားသူစိတ်မလို့ရင်မစင်ကြယ်ဘူးလားစင်ကြယ်လားစင်ကြယ်ပါဘုရားငါတို့မဆဲရင်ငါကိုင်းမဆဲရင်မစင်ကြယ်ဘူးလားစင်ကြယ်လားစင်ကြယ်ပါဘုရားငါကိုင်းဆဲတာဘယ်သူတော့ဘုသူရှင်ပါဘုရားအာကိလေသာပါဆိုဝစီကံဘာမှမသိဘူးမဆဲဘူးလားဆဲသလားဆဲတာပါတော့ကိလေသာအာဝစီကံမာလို့ဘာဘူးလို့ဆဲသရုံအာဒေါသကြောင့်ဆဲတာပေါ့ဒေါသကကိလေသာဝေးဒီလိုပြောနေတာလွယ်လွယ်လေးနဲ့မပြောတတ်သေးဘူးဟုတ်ကလားဆဲတာတွေကဘာတွေတော့ရှင်ပင်ဆွဲတာတွေပားရိုက်တာတွေကဘာတွေတော့ဘာဝတ်တော့ကဲဝမ်းမန်းတည်သေးလားမသိဘဲနဲ့အရိယာလို့ဆိုလို့ပဲရမလို့တုတ်တိစင်ကြယ်အောင်လို့ရတာအရိယာဆိုဘာလို့လဲတော့ဟောကရေနဲ့စင်ကြယ်နဲ့ဥဒ္ဒကတုတ်တိဟုတ်တယ်မို့လားဒီအောင်လဲဆိုပဲကာယဒုစိုက်တွေမလုံနဲ့တဲ့ဟုတ်ကလားအဲ့လိုညာနေကိုပြောနေတာပစ္စာဘုရားလက်ထက်ကအားနေပြောနေတာမဟုတ်ဘူးလားဟုတ်ပါဘူးဟောမနေတော့မစင်ကြယ်ဘူးလားမဆဲနဲ့သူကသွားမဆဲနဲ့ကလေးတွေအဆဲမတင်နဲ့တော့တော့ဆိုကလေးတွေအဆဲတင်တင်ပြီးတယ်ဟုတ်ကလားအဆဲမတင်နဲ့မအေဖေကတင်ပြီးလို့ဆဲတယ်အကျန်းနေထွက်တယ်မဟုတ်လားအဲလိုကလေးငယ်တော့ဒီမှာတော့ဒီမှာပါဒီကတော့မဆဲမတင်ပါဘူးနေရှာကောင်ဒုက္ခကောင်နဲ့ကိုယ်ကြီးနဲ့သာပြုလုပ်ပါကိုယ်ကြီးနဲ့သာပြုလုပ်ပါမပ္ပကာယကံဖြစ်သည်မပ္ပကာယကံဖြစ်သည်အဲနှုတ်ဖြင့်နှုတ်ကြီးနဲ့သာပြုလေပါနှုတ်ကြီးနဲ့သာပြုလေပါမပ္ပဝစီကံဖြစ်သည်မပ္ပဝစီကံဖြစ်သည်မနောဖြင့်သာပြုလုပ်ပါမနောဖြင့်သာပြုလုပ်ပါမပ္ပမနောကံဖြစ်သည်မပ္ပမနောကံဖြစ်သည်
ကဲကာယကံဝစီကံမနောကံတပ္ပသောတာဒါဆိုနေတယ်သိရလားအခုမှသိလားဟုတ်တယ်မို့လားအဲ့ဒါပထမဆုံးဖြစ်တဲ့တရားခေါ်တယ်ကာယကံဝစီကံတပ္ပသောတာဆိုတာအပြစ်တွေအပြစ်ခတ်သိမ်းပပျောက်ငြင်းရဆိုပြီးတော့ဟာဆိုရကြတာကြီးကပြီးတော့ပါဇက်ကပြင်သူကဆဲမရလဲမဆဲဘူးလားဆဲပြီးတော့ဟိုးကွာဒီကွာနဲ့ပြီးတော့ပြန်ပေါင်းအာကွဲလိုက်အကားလေးတစ်စင်းယူသွားလိုက်ပြန်လာလိုက်အာအနိစ္စဒုက္ခတွေပြီးတော့ပြန်ပေါင်းလိုက်ပြီးတော့ယောဂါတွေနဲ့အဆုံးမကင်းစာတွေနဲ့ဘာတွေနဲ့ဒေါသတွေထွက်အဆုံးမကင်းစာကြီးလည်းရှိတယ်ဒေါသလည်းထွက်တယ်ဆိုငရဲမရောက်ဘူးလားရောက်သလားမရောက်ပါဘူးအဲ့ဒါကြောင့်စိတ်ဆိုးတဲ့ဆိုအဲ့ဒီကိုယ်မှာယောဂကြီးနေဒေါသကျွတ်တတ်တယ်နားနေတာကိုမို့လားလင်မယားနှစ်ယောက်တည်းရှိတယ်ကဲဒေါသကျွတ်တယ်အရင်တော့ကတော့ထွက်ကြလားမထွက်လို့ယူရတာပေါ့ထွက်တော့မကွဲကြရတော့အဲ့ဒါကာယကံမို့လားဝစီကံမို့လားမနောကံမို့လားအပြစ်ခတ်တဲ့ပျောက်သေးလားအဲ့ဒီတရားကိုနမ်းမသိတာပဲအဲ့ဒါဆိုပေးဟုတ်ကလားအပြစ်ခတ်တဲ့ပပျောက်ငြင်းရပြီပြီးတော့ဘာတော့မရဘူးလားဟုတ်တယ်မတရားဖို့တရားမတရားဖို့တရားဆိုတာကကိလေသာကိုမရှိတာကိုမတရားခေါ်တယ်မာရင်တော့ဂစ္စတိတိမကောဟုတ်ကလားကိလေသာမာရင်တော့သောစံနိဗ္ဗာန်ံကိစ္စတိတိမကောနိဗ္ဗာန်ံကိစ္စတိတိမကောဒါတွေရောအကုန်သိရမယ်ဟာဝိဇ္ဇူတွေရောကိုအကုန်သိရမယ်ဟာကိလေသာကိလေသာတို့ကောကိလေသာတို့ကောကိလေသာက7ပါးရှိကိလေသာ7ပါးတန်ရုံးစင်ကလည်း7ပါးအနုတ္တရာက9ပါးအတူတူပဲအဲ့ဒါတွေကဟိုဟိုဟိုဩဃယောဂဆိုဩဃ၄ပါးသောစံဩဃ၄ပါးယောဂ၄ပါးသောစံ၄ပါးအတဝ၄ပါးအတဝ၄ပါးသံဓာ၄ပါးသံဓာ၄ပါးအဲ့ဒါကအကုသသင်္ခါမှာရှိတယ်အကုသနင်းတော့ဇာမွေးဝဲအောင်အောင်တင်တာဘာပြောင်းတင်တာဟုတ်လကနာဇာယောကလေးအဝါလေးရအောင်တင်တာဒီလိုအဝါပြီးအောင်လုပ်တာမဟုတ်ဘူးတော်ပါရဲ့အဲ့လိုရေးတဲ့ပတ်တယ်လို့ရှိရင်ကိလေသာ7ပါးရေးလိုက်စမ်းနောသောတာမောတာသာမေတိတိတိတေသာသီနာဘုရားအယိတာအနတ္တအယောင်လို့ရေးထားကိလေသာမာရင်တော့ဆိုလိုက်စမ်းကိလေသာကိလေသာ7ပါးတို့ကိုမာရင်တော့တတ်လျက်မာရင်တော့တတ်လျက်နိဗ္ဗာန်နိဗ္ဗာန်တော့နိဗ္ဗာန်နိဗ္ဗာန်တော့ခိစတိသွားတတ်၏ခိစတိသွားတတ်၏ဣတိသတမထို့ကြောင့်မေကောမဲ့မြည်၏မေကောမဲ့မြည်၏အဲ့ဒါညံခေါ်တယ်ကိလေသာတတ်မှမဲ့ညံခေါ်တယ်ကိလေသာတွေနဲ့စကားပြောမဲ့ညံဖြစ်သေးလားဖြစ်ပါဗျာဆဲတာဘာနဲ့ပြောတာတော့ဇပင်ဆွဲတာဗာနဲ့ပြောလို့တာတော့ကိလေသာနဲ့လို့တာလေအဲ့ဒီကိလေသာမပါပဲလို့တာအကြီးရဆိုတာဟုတ်တယ်မို့လားသာသာလေးပြောတယ်မရိုက်ဘူးမငေါက်ဘူးငါကသူတို့ကောင်းကြီးဆောင်ပြီးကာလီဆိုတဲ့ကောင်မသူ့တခင်မကဟာသူတို့ကောင်းကြီးတကလည်းပြောလိုက်တာသူတို့လူကြီးလူကောင်းကြီးနဲ့တော့ပြောလိုက်တာချော်လို့ပေါ့လေလူကြီးလူကောင်းကြီးနဲ့ပတ်ဆံရှိတဲ့လူကြီးတစ်သေးချင်းပေါ့ဒီကျမ်းသာချင်းချင်းပြောလိုက်တော့ဒီခါလေးကြည်တော့အာငါအရှင်မတကယ်သူတို့ကောင်းတာလားစန့်ကြည့်အောင်ပါဆိုပဲပြီးတော့အဲ့ဒီကောင်မလေးကခိုင်းတဲ့ကောင်မလေးကမထတော့ဘူးဟဲ့ကောင်မလေးမထသေးဘူးလားဆိုထသေးဘူးတဲ့ဘာဘူးလို့သင်ဆိုအဲ့ချင်လို့ပါလေနောက်တစ်ခါနှိုးတယ်အဲ့ကောင်မလေးမထသေးဘူးလားဆိုမထသေးဘူးတဲ့ဘာဘူးလို့သင်အဲ့ချင်နောက်တစ်ခါကျတော့အဲ့ချင်ဟုံးအဲ့ဆိုပြီးတော့ခါလဲကောင်းကရဘူကြီးနဲ့ရလိုက်တာခါလဲကွဲသွားလားအဲ့ဒါသူတော်ကောင်းမှကြီးတယ်စိတ်မတူဘူးလားတူသလားတူပါရဲ့ဗျာဘာဖြစ်လို့တော်တော့ကိလေသာရှိတယ်အ
ဲ့ဒါကိလေသာမှတ်တာငါမဟုတ်ဘူးနော်ကိလေသေးကိလေသာတို့ကိုကိလေသာတို့ကိုမာရင်တော့တတ်လျက်မာရင်တော့တတ်လျက်တတ်တယ်ဆိုပေးတာပါငါမထိုက်ဘူးမပြောကောင်းဘူးမထိုက်ရောမှုဒီအားနဲ့ဆဲလို့မတော်ဘူးပါလို့အဲ့လိုသိတာအကျိုးရှိသလားမရှိသလားလို့စဉ်းစားရတယ်ဟုတ်ကလားတင့်တော်သလားမတော်လားတာစားတယ်ရှိတယ်မဟုတ်လားဒါတွေဟိုအဝါစာပြုနေတဲ့အခုတည်းဟိုဆဲရုံမဟုတ်ဘူးလားမဆဲဘူးလားဆဲသလားဆဲပါဘူးဆဲရင်တူတော်ကောင်းလားမဟုတ်ပါဘူးကဲဘယ်ဆောင်မရှိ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 ဆဲရင်ပါတော့တူရုပ်မှာဆဲရင်ပါတော့မဟုတ်ပါဘူးငါမပါဘူးလားမကြံတမ်းဘူးလားအင်္ကာတွေပါပြီးဆဲတာဟုတ်ကဲ့လားတော့မှာတို့ဆဲတယ်လို့ကြမ်းတယ်လို့ရှင်အင်္ကာတွေပါပြီးဆဲတာဟုတ်ကဲ့လားမဆဲရဘူးအင်္ကာပါရင်စကားမပြောရဘူးမိစ္ဆာဒုက္ခအဲ့ဒါယုံမာတယ်ခေါ်တယ်ယုံမာရင်ဘယ်မှမြတ်ပါတော့မလို့ယုံမာတာတွေကာလတွေခေါ်တယ်ဟုတ်ကဲ့လားနိစ္စာကောင်ဒုက္ခကောင်အဲ့ဒီကိလေသာတွေဆိုဘာခံလို့ထင်တော့မနောခံမနောဖြင့်နာပြုလေပါမနောဖြင့်နာပြုလေပါသိတဲ့ကမဆဲခြင်းဘူးလားဆဲခြင်းဒါကြောင့်ဆဲခြင်းယုံနာဆဲခြင်းပါဆဲခြင်းယုံနာဆဲခြင်းပါမဆဲလိုက်ပါနဲ့ဆဲလိုက်ပါနဲ့အဝိဇ္ဇာကြောင့်သာဆဲခြင်းသာအဝိဇ္ဇာကြောင့်သာဆဲခြင်းသာအဲအဝိဇ္ဇာကြောင့်ဆဲခြင်းသာသင်္ခါရဖြစ်သွားတယ်မဟုတ်ဘူးလားသင်္ခါရဆိုဘာတော့သင်္ခါရဆိုဘာဝတ်တော့သဝမန်သိသေးလားဝမန်မသိရင်ဟိုရေချိုးပြလိုက်ပါအဲ့လိုဟာမျိုးကြီးဟုတ်ကဲ့လားမနောကမနောကနဲ့မှာဘောဝဲ3စပါးမနောကမနှပါရှိတော့ဘယ်ဟာတော့အဲ့ဒါဒီဘာတွေတော့ကိလေသာမဟုတ်ဘူးလားအဘိဇ္ဇာဆိုလောဘခေါ်တယ်အဘိဇ္ဇာဆိုဘာခေါ်တော့ရာဘာရဆိုဘယ်ဟာခေါ်တော့မိစ္ဆာဒိဋ္ဌိကဘယ်ဟာခေါ်တော့ဒိဋ္ဌိခေါ်တယ်အဲ့ဒါဒီဘာတွေတော့ကိလေသာကိလေသာကိုတက်လျက်သွားတတ်တယ်ဆိုမှမက်ဖြစ်တော့ဒီဟာတွေမပါမှပဲမက်ဖြစ်မှာပေါ့ဒါတွေဆွဲကြီးဆွဲနေမဆွဲဘူးလားဆွဲတာပါတော့ဘာလဲဆဲကျင်တယ်ဆိုတာအဆွဲပါလို့ဆဲနေတာသိလားအဲ့ဒါဥပါဒံခေါ်တယ်ဘာတော့ဥပါဒံကာမှုပါဒံသောဇံဒိဋ္ဌုပါဒံဒိဋ္ဌုပါဒံငါဆိုသူငါဆိုဆွဲမနေဘူးလားဆွဲပါဗျာအဲ့ဒီအဆွဲကျင်းတာကိုနိဗ္ဗာန်ခေါ်တယ်သူငါဆိုကူဆွဲမနေဘူးလားဆွဲလားဆွဲပါဗျာဆဲဆွဲနေနေတာဘယ်နှလုံးပဲအရိယာပြုံးတော့မဆွဲမှဖြစ်မဟုတ်လားဆွဲပါဗျာအဆွဲကျင်းဟုတ်တယ်ဆွဲကျင်းနိဗ္ဗာန်မှဟုတ်ကဲ့လားအဲ့ဒီငါသူတွေကဆွဲနေတာမကောင်းတယ်သူကမကောင်းဘူးမဟုတ်ဘူးလားငါတော်တယ်သူကမတော်ဘူးအဲ့လိုလုပ်တယ်ပြငါအိုတယ်လို့လည်းမလုပ်နိုင်နဲ့တော့ကြာကြာအဘာပြီးသွားလိမ့်မယ်ဟုတ်ကလားငါဆိုးတယ်သူကောင်းတယ်ငါကောင်းတယ်သူဆိုးတယ်အဲ့ဒါဘာလုပ်တာတော့အဆွဲခေါ်ဘာခေါ်တော့ဘာအဆွဲတော့ဒိဋ္ဌုပါဒဒိဋ္ဌုပါဒဒီပွဲတွေဘာတွေမကြည့်ကျင်ဘူးလားကြည့်ကျင်သလားတခြင်းတွေဘာတွေနားမထောင်ကျင်ဘူးလားထောင်ကျင်သလားအဲ့ဒါဘာလို့လာတော့အစွဲတွေခေါ်တယ်အစွဲမရှိမှနေပါရောက်တယ်စွဲတယ်ဟိုအာယုန်နဲ့ရောက်မှာပေါ့အစွဲမရှိတော့မရောက်တော့အစွဲမဖြစ်တာကိုနိဗ္ဗာန်ခေါ်တယ်ဘာခေါ်ကဲငါဖြစ်သူဖြစ်နေဘယ်လိုပဲနိဗ္ဗာန်ရောက်မှာတော့ငါသူမရှိမှအစွဲမရှိမှာပေါ့အစွဲအစွဲဖြုတ်တဲကုတ်ရွှေနန်းတော်အဲ့လိုလားသိခဲ့တယ်အရှင်အာရိသဝန္တလည်းအဲ့လိုမျိုးမသိခဲ့ပါဘူးဟုတ်တယ်မို့လားအဲ့ဒါဒါမရတဲ့ယူကိုတွေဟောပြရတော့ဒါနေမို့မဟုတ်ဘူးလားကျင်ကြီးကျင်ငယ်တွေမစွန်မဲနဲ့ဒါကြတဲ့
လောက်တာလူအဝါပြောတော်တော်ကိုယ်ရည်ရည်တွေးရင်ညစ်ပုံပြီးတော့ခါရကိုယ်ရပြယောဂကြီးဖြစ်ကုန်တာပေါ့ကျင်ငယ်ရည်ရည်ရင်ကြီးတယ်စွန့်ရင်အသားနဲ့မစားပဲဟိုကလောက်တယ်ရှားရည်တယ်ဗာရည်တယ်ဆိုတော့အဲ့လိုလိုသူရောလည်းထူအောင်လို့ဆိုထူသွားပေါ့အိစ္ဆာကောင်ဒုက္ခကောင်အဲ့လိုခွင့်ဆိုင်ပါကိလေသာမာရင်တော့ကိလေသာမာရင်တော့နိဗ္ဗာန်ံဂိတ္တိတိမကောနိဗ္ဗာန်ံဂိတ္တိတိမကောအဲမကင်းစတံမကင်းစတံညာနင်းသာတိမကညာနံညာနင်းသာတိမကညာနံအဲအဲ့ဒါမှဉာဏ်ဖြစ်တယ်မဖြစ်မှဉာဏ်ဖြစ်တယ်မမဖြစ်ရင်ဉာဏ်မဖြစ်ဘူးကိလေသာတွေပဲဖြစ်တယ်မဟုတ်ဘူးလို့ကိလေသာမှမတတ်ပဲနဲ့သမာဉာဏ်ဖြစ်တာမဟုတ်ဘူးလားအဲကိလေသာဉာဏ်တော့ဖြစ်တယ်ကိလေသာကြီးဟိုတခါလဲညာတဲ့သွားနေတယ်ကိလေသာကြီးဘယ်နဲ့လို့ဆိုတော့တောတပါဘာတက္ကရာနဲ့ဖြစ်မလို့မဖြစ်တာဘာကြောင့်မဖြစ်တော့သိလားအဲကိလေသာမတားလေကိုယ့်အကုန်ဒါသာသင်ပေးတာတဲ့ကိုယ့်အကုန်လုပ်ဖို့ဒီဂိုင်ဖို့ဒီမဟုတ်လားဒါလေးစားလေးရှိပြီးသားပဲရှိပြီးသားကမလုပ်တတ်တော့မပြုတ်တဲ့ဖြစ်နာပေါ့သောသံအဲ့ဒါနာနာတိလေတေမာရင်တော့နိဗ္ဗာန်ံဂိတ္တိတိမကောနိဗ္ဗာန်ံဂိတ္တိတိမကောမကင်းစတံညာနင်းသာတိမကညာနံမကင်းစတံညာနင်းသာတိမကညာနံအဲသေးသေးတင်နဲ့ဆိုရင်တံလို့လို့ပါလေညာနောဆိုရင်ဂောနဲ့လို့ပါလေမကောစတော့ညာနောဇာတိမကညာနောမကင်းစကိလေသာကိုတတ်၍နိဗ္ဗာန်ကိုသွားတတ်သည်လီဟောဒီဟုတ်ပြီသောထောနိဗ္ဗာန်သို့သွားတတ်သည်ဟူသည်သောထောကိလေသာကိုတတ်၍နိဗ္ဗာန်သို့သွားတတ်၏ဟူသည်မကောညာနေသညာနောသညာလိဟုတ်ဤအဲကိလေသာကိုတတ်သွားတာညာဆိုတာဒကမာကြီးတို့တတ်တယ်လားဘယ်သူတတ်တာတော့ကဲဒီနဲ့ကပုံကိုယ်တွေတတ်တော်တွေရှိသေးလားသိချိုးစရာတွေရှိသေးလားညာကတတ်တာကိုငါကတတ်တယ်လို့လို့တတ်တော်ဘာဖြစ်မှာလားညာနဲ့တမတတ်လို့ဖြစ်တာပေါ့အဲ့လိုတဲ့စတဲ့ပထမဆုံးဖြစ်တဲ့ဟာကိုဘဒုရတ္တတာတော့ညာမရှိရင်ဘာဖြစ်သတော့ညာရှိရင်ဘာဖြစ်သတော့အဲအဲ့ဒါကိုယ့်ဟာကိုသိရမယ်ဒါမှတန်တိဋ္ဌိကကိုယ့်ဟာကိုသိရမလားပြန်ညာတော့မညာတော့တပတိတော့ချိန်ချင်တယ်ဟာညာတော့မလုပ်ဘူးကာကြီးတဲ့လုပ်တယ်ဘာကြီးလုပ်တော့ကာယကံမဟုတ်ဘူးလားကာမကံလုပ်တာကာမကံကာယကံမဟုတ်ဘူးလားလက်တွေရောခြေတွေရောကိုကြီးရောတကိုယ်လုံးမျက်ခုံးတွေရောမျက်လုံးတွေရောမျက်ရည်တွေရောအကုန်ထွက်ကုန်တယ်အနစ်ချကောင်ဒုက္ခကောင်ခြင်းအောင်နှလုံးတွန့်သွားကိလေသာမာတင်တော့ကိလေသာဒိဋ္ဌိကိလေသာတို့ကိုအဲအဲ့လိုလုံးရတာပဲငါမနေမလွတ်တက်လို့သောတာပန်ဖြင့်ဒိဋ္ဌိကိလေသာတတ်ရတာကိလေသာဒိဋ္ဌိကိလေသာတို့ကိုဝါသူငါဟူသောကိလေသာတို့ကိုဒါမသိမှဆိုလို့ဝါတတ်ပြောတာမာရင်တော့တတ်လျက်မာရင်တော့တတ်လျက်နိဗ္ဗာန်ံသူငါမရှိသောနိဗ္ဗာန်တော်နိဗ္ဗာန်ဆိုသူငါမရှိငြိမ်းတာပဲမဟုတ်လားအဲ့ဒါကိုပဲဟိုဟာကြီးလိုလိုဒီဟာကြီးလိုလိုဝိနည်းသူငါမရှိတာနိဗ္ဗာန်ပေါ့ဒါဘယ်သူနဲ့တတ်ရမှာတော့သူငါမရှိအောင်ဘယ်သူကလောက်ရမှာတော့ရောက်နေတာပဲဉာဏ်ရှိရမရောက်ဘူးလဲရောက်သလားဒါဒိဋ္ဌိစေတတ်လိုက်တာလေဉာဏ်နဲ့တတ်လိုက်တာသာဓုဟာသူစအတိုင်းပဲဒါမှပရိယနဲ့ပฏิပတ်နဲ့ပฏิဝေဒာမကြိုက်ဘူးလားသာသနာ၃ရက်ကတခါတည်းနဲ့ပြီးသွားတယ်ရိပ်မိလားမပြီးပါဘူးဗျာ
กิเลสมารินโตกิเลสมารินโตนิพพานังกิสริติมะโกนิพพานังกิสริติมะโกมะโกสะโตมะโกสะโตญาณโนสาติมะกะญาณโนญาณโนสาติมะกะญาณโนအဲ့ဒါကြာမက္ကညာနောဆိုပုဂ္ဂိုလ်ဆောင်ရသွားကြီးတယ်ဟုတ်ကဲ့လားမက္ကညာနံဆိုမှညာရတယ်ဟုတ်ကဲ့လားအဲ့လိုဟာလည်းရှိသေးတယ်အတိဘကသူငါတတ်တယ်သူငါမရှိအောင်နေလိုက်ရင်ဒါတော့တပံဖြစ်နေတာဟာကိုဟောဘာကြီးရဲ့ဘာကြီးရဲ့ဒိဋ္ဌိဝိရဘယ်လိုတတ်ရလဲဘယ်ညာနေဘာဟာတွေနဲ့ဆိုတော့ကဲရောက်သေးလားရောက်တော့လဲအနိစ္စဒုက္ခတွေဖြစ်နေတယ်ရောက်ပြီးမရောက်ဘူးနဲ့ပဲဒီလိုလူကကပြောရတာမှမဟုတ်ပဲနဲ့ကိုယ့်ဟာကိုယ်တန်တဲ့တိကလောက်ရတာပဲတကယ်တော့သူငါမရှိပါနဲ့မိမရောမရှိတော့ဘူးမိမရှိသေးလားသူငါမှရှင်ယောက်ျားရောရှိသေးလားရှိပါဘူးဗျာမိမရောယောက်ျားရောမရှိဘယ်လိုဗျာကလုံးမတော့နည်းရမတော့ဘူးလားအဲ့ဒါတကယ်တော့ပြသွားတာပေါ့မဟုတ်ဘူးလားဟိုပါရင်ညာရင်လည်းလုပ်ရတော့ဟာမရောက်နိုင်ဘူးရောက်နိုင်တဲ့တစ်ခါလဲဒီနေ့လည်းမရောက်တာရောက်ချင်လိုက်တာကလည်းလွန်လို့နိဗ္ဗာန်လည်းရကျင်လိုက်တာမရကျင်တဲ့လူမရှိဘူးဟုတ်လားသူတော့ခက်လိုက်ကြတာလေဟာဟာပြောလိုက်တော့နိဗ္ဗာန်ကြီးကိုအခုတော့ခက်သေးလားညာနဲ့ညာနဲ့ဟုတ်ကလားညာမှာနေကြည့်ပါဆိုမျက်စိကြီးနဲ့ဟိုကြည့်ကြည့်ကြည့်မကြည့်နဲ့မျက်စိကြီးနဲ့ကြည့်တော့ဟိုမျက်ခွတ်တင်းမြင်ကုန်တာပေါ့ယူပါယုံနေပါလေမဟုတ်ဘူးလားမှန်ပါဗျာမန္တလားမာသလားမှန်ပါဗျာကဲတမဟုတ်သေးလားမှန်ပါဗျာကာမကုံနေပြအကောကောဆိုဒါတင်းပေးတာဒါပရိယလည်းပရိယကျင့်လည်းကျင့်ပြီးသားပฏิပတ်လည်းဖြစ်သွားတယ်ပฏิဝိဒါလည်းတစ်ခါတည်းဆိုင်သွားတယ်ရိပ်မီလားမှန်ပါဗျာတစ်ခါတည်းမြချင်းပြီးသွားအဲ့လိုဟာမျိုးပရိယပฏิပပฏิဝေဒသာသာနာမဟုတ်ဘူးလားအဲတိလသမာဓိပညာတွေဆိုတာဒါတွေပဲကြအရိယာပဲဖြစ်တော့တိလမရှိပဲနေရမလားယထာတိလံတထာပညာတယ်မဟုတ်ဘူးလားတိလဆိုဘယ်အားလုံးတိလားပြောစမ်းကိုနှုတ်တွေကိုစောင့်ထိန်းတာတိလပဲယာယမက္ကညာနဲ့ကိုနှုတ်တွေကစောင့်ထိန်းအောင်စောင့်ထိန်းရုံနဲ့တော့မကအောင်ဘူးတိလွန်းလို့တခါတည်းကြောင်သိတော်နေရသေးလားနေရပါဗျာ။ကြောင်သိနေစွာကလူကြီးသူမကြီးကပြောလို့ဟဲ့ဥုံကြောင့်ဟဲ့ကလေးဒိုးရဲလိုက်တာပဲကလေးပြောရဖုံကြောင်သွားဟာချုပ်ကြီးနဲ့ရွက်လို့တို့ကငငယ်လေးတွေလူသွားကြတာပဲတော့ကဲတော့သွားတော့ဘာဖြစ်တော့ဥုံကြောင်တာကြောင်တာပဲရှိတာမဟုတ်ဘူးလားမှန်ပါဗျာ။အခုကအရိယာကိစ္စညာနေပေါ်လာတဲ့ခေတ်ကြီးဟောအဝါဝါနာခဲ့ဆိုလေကြီးမကြီးတိုက်ရနေကအဲ့ဒီကကြီးရောက်လာဟုတ်ကဲ့လားမှန်ပါဗျာမလိုချင်ဘူးလားနိဗ္ဗာန်ကိုမှန်ပါဗျာဘယ်မှာတော့နိဗ္ဗာန်ကမြန်မာပါဗျာမြန်မာဉာဏ်ရှိပြီးတော့ပြိတ္တာတက်လိုက်တဲ့ဉာဏ်ပြည့်သွားပြီးတော့နိဗ္ဗာန်ရောက်ပါအမို့ဘူးလားမှန်ပါဗျာအောင်ပါကိုယ့်ဟာကိုယ်ပဲကြည့်ပါသူကမဟုတ်ဘူးဒါတန်တိဋ္ဌိကသွားဟိုစာပြောလူပြောမဟုတ်ဘူးဟိုဟာတွေကလူပြောစာပြောတယ်ပြည့်နေတာမဟုတ်ဘူးလားမှန်ပါဗျာလူပြောစာပြောမဟုတ်ဘူးကိုယ်တွေ့တာတန်တိဋ္ဌိကဒီလိုဟောရတယ်ဘယ်မှာပါဖြစ်တယ်ဉာဏ်ကြီးတယ်ဗာကြီးတယ်မလောက်ပါဘူးဒီလိုကိုပြောမဟုတ်ဘူးဉာဏ်ပြောဘာတော့ဉာဏ်ပြောပါဘူးကိုပြောတန်တိဋ္ဌိကဖြစ်သွားတာပေါ့မဟုတ်ဘူးလားကိလေသာ7ပါးသိတယ်မဟုတ်လားတန်ရောစဉ်7ပါးဟိုးတခါတည်းဟိုဟိုအဝါကောဒ္ဒမင်းကြီးအဝါပြီးပြီရောဒုဒနာတော့အိမ်မက်တွေမက်ကြရော။အမက်တော်တခါရဲ့ပုံသားတွေအမက်တွေကဝင်းကြီးတွေကပေါ့။တခါလေရစ်ပူတော်မှအရှင်မင်းကြီးအရှင်တိုင်းပြည်တော်၎င်းအရှင်ဘုရားကြီးအသက်တော်၎င်းအန္တရာယ်ရှိတယ်။ဟုတ်လား။တိုင်းပြည်ကြီးအန္တရာယ်ရှိရင်ကဲမကြောက်ပါဘူးလားကြောက်ပါသလား။ကြောက်ပါဘူး။အသက်တယ်လည်းအန္တရာယ်ရှိတယ်ဆိုတော့မကြောက်ဘူးလားကြောက်သလား။ကြောက်ပါဘူး။ဆိုရစ်တာပူတော်လိုက်ဒါရင်ပျောက်ကုန်တာပဲလား။အမက်တွေကပြောတာ။နော်ဟိုအဝါရဲဟိုအမတ်တွေကဟိုလုပ်ဒီလုပ်လာကုံတွယ်ညီနောင်ဆိုရပါဆိုရအဲ့ဒါအဲ့တော့ညနေတခါတဲ့အဝါသွားဆုံးကသွားတော့ဒါတွေမြင်ခဲ့တာပေါ့ကျိုးနဲ့တုတ်တယ်လက်ပြန်ကျိုးကြီးတွေတုတ်တာတယ်
တချို့ထိတ်တုံးကတ်တယ်ထိတ်တုံးကတ်တယ်ဆိုတာသိလားပြင်ပြားကြီးခေါလမလည်းကိုသူတို့အလဲခွဲလိုက်တယ်ပြီးတော့ခြေတော့နေရာကိုဒီလိုလေးကုန်းကုန်းလေးမခုလေးပဲထွန်းထားတယ်လုံးဝိုင်းဝိုင်းလေးအဲ့တော့အဲ့ဒါကိုအဲ့ဒါအင်းငယ်နှစ်ခုချလိုက်တယ်ခြေတော့ခြေတော့ကြည့်နေနှစ်ဖက်ထွန်းထားတယ်ပက်လက်ကြီးဒီလိုနေရတာဒီလိုကြီးအဲ့ဒီပေါ်မှာကဝဲဥဆုံးထားတယ်ဒါပဲသွားလို့ရသွားလို့ရသေးလားမရပါဘူးအဲ့ဒါထိတ်တုံးခတ်တယ်ခေါ်တယ်လက်ပြန်ကျိုးတယ်တုတ်အာပူဖြီထားတာလက်ပြန်နဲ့ကာမလုံနိုင်အောင်တတ်မဲ့ဟာတွေကိုမလုံမဲ့ဟာတော့လက်ချောင်းသွင်းနေတခါလဲရစ်ပူစော်တယ်ဆိုတာအဲ့ဒါအဝါကြီးကိုမီးရှို့တာပါပဲသူကမီးရောရစ်ပူမျိုးစောကလည်းနာတဲ့တုံးနေလောင်းကြောက်တုံးနေလောင်းမြမူလာအဲ့ဒါပူဇော်တာလေဒေဝတာကိုခေါ်တယ်ရေပူဇော်တယ်ဒီစားတကိုးကြီးတယ်ပေါ့နတ်ဒီပါကြီးအဲ့လိုလွတ်တော့မြတ်စွာဘုရားလျှောက်တော့အဲ့လိုတုတ်ထားတယ်ဘုရားလူရောပါတယ်တရားရှင်တရားမြင့်တရားကျွဲတရားအုတ်ကြီးကိုမနေဘူးရှင်မလို့လုတ်နေတာပေါ့မိမ့်မတွေရောရောက်ကြတွေရောထောင်းထဲကဟာကြီးထောင်းကြမယ်ဟာကြီးရောတုတ်နဲ့တော့မြတ်စွာဘုရားကဓာတ်တွေကိုတုတ်တာဆိုတော့တုတ်တာတွေကိုတုတ်တယ်လို့မခေါ်ဘူးတဲ့ကဲနင်တို့ကတော့မြင်တော့မတုတ်ဘူးလားမှန်ပါပါဘုရားအဲ့ဒါတုတ်တယ်လို့မခေါ်ဘူးတဲ့ဗန္ဒနာတုတ်တာမတုတ်ဘူးလားတုတ်တာမမြင်ခဲ့ဘူးလားမြင်ခဲ့တာလို့တုတ်တယ်လို့မပြောဘူးလားတုတ်ပါဗျာ။ဒါမြတ်စွာဘုရားကဓာရီကိုတုတ်တယ်လို့မခေါ်ဘူးတဲ့။ဟုတ်ကဲ့လား။ဒီလိုလက်လက်ပါပါလေးဝတ်ဆင်ထားတဲ့ဟုတ်လား။သာမယားတွေနှောင်းနေပါလေးနဲ့လက်လက်ပါပါလေးပေါ့အခုဟိုဟိုဟို။ငွေလာထောင်ရမယ်လို့လုပ်တဲ့ဟာမျိုးလေးကိုအဲ့ဒါမျိုးလေးတွေကိုခင်တွေတတ်တဲ့တဏှာဒီသာလင်းတုတ်တဲ့ဟာလို့ခေါ်တယ်တဲ့။တန်ရောစင်ကိုပြောတာပါ။တန်ရောစင်တိလာတန်ရောစင်တိလတာ70ပါ။တိလတာ70ပါ။ဟိုကကာမရာကတန်ရောစင်၊ဇဘာဒတန်ရောစင်ကလောဘဒေါသမောဟကြီးပဲ။တိလာအဲ့ဒါတွေကိုချစ်တဲ့ယောက်ျားလေးတွေမင်းသားလေးတွေနင်တို့ကောင်းမွန်လေးတွေပိုင်ပိုင်ဆိုမချစ်ဘူးလား။အနေအမှာဒုက္ခမှားလေအဲ့လိုဟာတွေချစ်တဲ့ဟာတွေကိုဖြစ်တတ်တဲ့ကာမတဏှာတွေကာမရာဂတန်ရောစင်ပြဝါဒသီနာမိတ်တာအိတ်တာတွေကတန်ရောစင်နဲ့အဲ့ဒါတုတ်တာသွားမလို့နဲ့ပါဇက်ကြည့်တဟာဟာနဲ့ကိုပါကိုချလိုက်တခါတည်းတန်အုံးဟဲလို့ဆိုပြီးပြိလိတာဖြစ်မှမလို့မရှင်းမှန်းလည်းမသိဘူးတရားနာနေတာဟဲဆိုပါဇက်ကြည့်ဟာပြိလိတာလည်းမလုံနဲ့ဟဲလို့ဆိုမလုံလို့မရဘူးသူတို့မှာလားဘယ်ဟိုကအမှတ်ရနေဘယ်မလုခဲနေလို့ပြိလိတာတွေအမှတ်ရအိဋ္ဌာကောင်ဒုက္ခကောင်ဘာမှမသိညာမှမသိနဲ့ပညာရှိစွာသိတယ်တုတ်တဲ့ဟာဘယ်သူတော့တန်ရောစင်စွာဘယ်ဟာတော့လောဘတွေဒေါသတွေမောဟတွေမူလာခုနတုန်းကတန်ရောစင်တွေအဲ့ဒါတွေကိုသာလင်တုတ်တယ်လို့ခေါ်တယ်အဲ့ဒါတွေရှိတာတုတ်တယ်လို့ကဲဒီကတန်ရောစင်တွေလည်းရှိတာတယ်ဟောလေအတုတ်တွေလည်းခံနေရတယ်ဟောဟောဟိုမှာဟောပါတယ်ရောပက်ပါပက်ဆိုလေရဲပက်အတုတ်တွေခြေတော့အခွာတွေနဲ့အလုတ်လုံနေရတာကဲမချင်းရဘူးလားဟိုမှာဝင်းတွေကလည်းပါနေတယ်တော့ဝင်းတွေကလည်းတန်ရောစင်နေတာဒီတုတ်တုတ်ထားတာလည်းပါနေတော့အလောဘီတန်ရောစင်ဟုတ်လားလောကုတ္တတန်ရောစင်တကယ်လို့အဲ့ဒီလောကီကရောငါတုတ်ထားတယ်ဆိုမစင်ရဘူးလားမစင်ရပါဘူးကိုကငါမရှိတော့ဘူးတုတ်ထားပြီနဲ့ဘယ်နဲ့နေသေးတော့စိတ်ရှင်းရသေးလားမစင်ရပါဘူးအဲ့လိုမြတ်စွာဘုရားမြင်တာနဲ့မြင်လို့မြင်တာနဲ့အဲ့လိုတူအောင်လို့ရတယ်ဒါမြတ်စွာဘုရားတရားဟောတယ်လေဘယ်လိုဟောတော့
ဒါတွေကိုစောစောင်းဒါတွေကိုတုတ်တယ်လို့မခေါ်ဘူးတုတ်တယ်လို့မခေါ်ဘူးတန်ရောရှင်7ပါးကိုသာလင်းတန်ရောရှင်7ပါးကိုသာလင်းသိတယ်မို့လားကိလေသာ7ပါးဒီသာလင်းကိလေသာ7ပါးဒီသာလင်းတုတ်တယ်လို့မြည်လေတုတ်တယ်လို့မြည်လေကိလေသာဘာတော့ကိလေသာဝဲကိလေသာဘာတော့ကိလေသာဝဲပါဒကမာကြီးတို့ဒကာကြီးတို့အတုတ်ခံရင်မဆင်းရဲဘူးလားဆင်းရဲပါဗျာစိတ်ကလည်းတုတ်ကိလေသာတွေနဲ့ဘယ်သူကဆင်းရဲဆုံးကိုကြီးကတော့ဟောတော့တုတ်ထားတော့နာမှာပဲအောက်မှာပဲတို့မှသေးသေးပဲတော့ကြမော်ပြီးသေးတော့သေးတော့သေးမှာပဲမသေးဘူးလားဆရာကြားထားရင်သူ့ဘာသူသေးနေတာဘရစ်တိုင်းမှာသေးနေကြောက်တာနဲ့ပဲသေးတယ်အကြပတ်ခက်ကလည်းဒီလိုပဲတန်ကြီးဆိုင်တာပြီးအဲ့ဒီတန်ကြီးကိုနောက်တန်ကြီးတုတ်ထားတာရဲဘော်တွေကိုပြီးတော့အဓာတ်နဲ့ရံပါကြီးခွဲတာသူလျောဆိုအဲ့ဒါကိုတခါတည်းဟိုကခါတည်းလေးမန်းနေလာတော့တခါတည်းတန်ကြီးပါနဲ့အတင်းဆွဲပြီးတာတန်ကြီးနဲ့လိုက်အပြင်းမနာစီမှာတန်ကြီးနဲ့တက်ဆိုနင်တို့ကတော့မသိပါဘူးဂျပန်ကမှမသိမမွေးပါမွေးသေးပဲနဲ့40 42ခု43နဲ့45 42ကနေပြီးတော့45အထိပေါ့3နဲ့45ဒီထဲမှာ45မွေးတယ်လို့တော့ဒီကကြီးတွေပဲပါလိမ့်မယ်48တောင်မှမသိလိုက်ဘူးအဲ့မှာအခုခုတော်လိုင်းရွတ်လိုက်ရေး48ဇန်နဝါရီလ4ရက်ဆိုအဲ့ဒါဒီပေါ့မင်းကဒါမှမသိတော့ဒီခါလဲကိုကိုကိုဟုတ်တယ်ထင်တယ်အလွန်ကြောက်စရာကောင်းတဲ့ဟာကြီးသမင်းမကြွယ်ဘူးခါတဲ့ဘိုက်ထဲမှာမိခဲတွေထည့်ပြီးစီးထားတယ်မိကလှည့်ရက်ဆက်တာမိစ္ဆာကောင်ဒုက္ခကောင်32ပါးသောကံကြမ္မာစွာရှိတယ်။နားနဲ့တခါတဲ့သုံးလုံးလှဲခိုင်းပြီးတော့နားနဲ့အဝါနဲ့လမ်းတိုင်းငုတ်စွာတည်လာ။တည်ပါဘူးနင်ကနွားမှလည်းမကြောက်ဘူး။မကြောက်နွားကြောက်မှမတည်တာ။ငုတ်ကလေးတည်တဲ့တပေလောက်ရှိတဲ့ချွန်းထားပြီးတော့ရကျိုးချီပြီးတော့ရိုက်ထားတာ။ဟိုနွားတွေကျိုးချီပြီးတော့ဟိုမင်းလက်ပတ်ပြီးနေရတယ်ရုံးမဟိုမတော်နိုင်ဘူးအဲနာနားတဲ့ကိုအဲ့လိုနာနိုင်ကုန်ကြီးရောက်ပြီခြေရောက်ကနေလဲဆုံးလို့မမသေးဘူးလားသေးလားအဲရက်ဆက်တယ်ရက်ဆက်လားဟောကဟိုစနေကမြုံလားဒါလူကြီးကိုမြင်းကြီးနဲ့ဆွဲသွားတယ်ကျိုးကြီးနဲ့လူကြီးကိုဆွဲသွားတာဟိုဟာတိုက်တရားတိုက်မသေးဘူးလားမသေးဘူးဟိုအဲ့ဒီတည်းကမသေးဘူးဒီပါလေဟုတ်တယ်ဒီလိုဒုက္ခတွေရောက်တယ်ငားတွေဒီလိုဒုက္ခရောက်တယ်ဒီလိုမရောက်ဘူးလို့ထင်မရောက်ခဲ့ဘူးလို့ထင်ခဲ့သလားဘယ်တန်တရားမရောက်ခဲ့ပဲဘယ်နေလိမ့်မလို့ဒီလိုသားတွေရှိရင်နောက်မရောက်ဘူးလို့ဆိုနိုင်သလားမဆိုနိုင်ပါဘူးဗျာဒီလိုသားတွေရှိနေလို့ဒီပါလေဒီလိုသားမရှိအောင်ဒီသာ7ပါးလည်းပြောထားတယ်အဲ့ဒါမရှိစီနဲ့ဌိနာမိတာလည်းမရှိစီနဲ့ဘာကြောင့်ဘာကြောင့်မှပယ်တယ်ညာကြောင့်မှပယ်တယ်မလုံနဲ့တကားတဲ့ကိလေသာမာတင်တော့ဆိုဆိအတ္တပြီးတော့မှဆိုဘာကြောင့်မှပယ်တယ်ညာကြောင့်မှပယ်တယ်ဆိုမပယ်နိုင်နဲ့နောက်ပယ်မလားဆိုမပယ်ဘူးခုအနေနဲ့ဝရိယထားလိုက်ရင်ပယ်နေတဲ့ဟာအဲ့လိုတုတ်ထားတာတွေတော့တုတ်တဲ့မမြင်ဘူးလို့ဆိုတော့ကြာတုတ်တာဒါမြင်တော့ဓမ္မကြီးတော်ကမဆင်းရဲဘူးလားဆင်းရဲသလားမဆင်းရဲပါဘူးဗျာမြတ်စွာဘုရားကြည့်တော်ကဲမြတ်စွာဘုရားစိတ်ထဲမှာဆင်းရဲမှာလားမဆင်းရဲဘူးလားဆင်းရဲပါဘူးဗျာအဲ့လိုဘောကဘာနဲ့ကြည့်တာတော့မဆင်းရဲဘူးဗျာဓမ္မကြီးတော်ကဘာနဲ့ကြည့်တာတော့မဆင်းရဲဘူးဗျာအဲ့လိုကွာလို့အဲ့လိုမြတ်စွာဘုရားအတူလိုက်မြတ်စွာဘုရားပြောလိုက်လို့ရှိရင်ကဲဒီဟာတွေတုတ်တန်မမြည်ဘူးတဲ့သူကြံကအခုနာတော့ကိလေသာတွေပေါ်တာလည်းရှိသလားတုတ်တယ်လို့ပြောတယ်အဲ့ဒါတန်ရောဇနိယခေါ်တယ်
ตันโยเซนเนี่ยตันโยสนียะโอเคล่ะครับตุ๊ดตาดิบาดิก็ตันโยสนียะชีดิเล็ดดิชีดอตุ๊ดตุ๊ดหลุผิดตาบ่นิพพานก็ตุ๊ดหลุผิดติล่ะครับตันโยเซนสว่า7บาก็กิเลสตาโขเลย7บาไอ้ดิเล็ดดิชีดิก็ตันโยสนียะญัตติดิณก้องนี่ดูโกยี้อ่ะเอ้อล่ะนี่ชื่อเห็นอตุ๊ดขันละนี่แหละအဲ့ဒါကြီးကဘာဝတ္တုံသာကိုကြီးလက်ကိုကြီးလက်ကြီးကဘာဝဘာဝတ္တုံသာကိုကြီးအဲ့ဒါစိတ်ပါအဲ့ဒါကကိလေသာတွေကဘာဝတ္တုံသာကိုကြီးပါပါဘုရားအဲ့စိတ်ပါအဲ့ကိလေသာဝတ္တရှိတယ်အဲ့ဒါဒီဆိုင်စိတ်မှာကိလေသာဝတ္တမရှိလို့ရှင်မငြိမ်းဘူးလားငြိမ်းသလားငြိမ်ပါဘုရားအဲ့လိုအဲ့လိုမှတ်တာအဲ့ဒီစိတ်ကဘာစိတ်တုံးလို့ဆိုတော့သင်္ခါရကင်းတဲ့စိတ်ပါတယ်တော့ဝိသင်္ခါရကတံစိတ်တံတဏှာနံခယမိတ္တခာမရှိဘူးလားရှိသလားသင်္ခါရကင်းတဲ့စိတ်ဆိုတာကံကင်းတဲ့စိတ်ဘာစိတ်တော့ကံကင်းတဲ့စိတ်ပါဗျာကံကင်းတဲ့စိတ်ဆိုပြီးဟိုဝိဘစိတ်သွားမှမနဲ့ကရိယာစိတ်ဟုတ်ကလားကံကဘာကြောင့်ဖြစ်တော့တဏှာကြောင့်ဖြစ်တာကံကဘာကြောင့်ဖြစ်တော့တဏှာကြောင့်သင်္ခါရမူလဝိသင်္ခါရတဏှာကင်းသင်္ခါရကင်းတဲ့စိတ်မဟုတ်လားသင်္ခါရကင်းတဲ့သင်္ခါရကစိတ်ကပြုတ်နေတယ်အဲ့ဒါကြောင့်ကိလေသာတော့မဖြစ်ဘူးလားဖြစ်သလားတခါတည်းမဲ့ဆိုဘဲကဒါလည်းတိုးတာသူတကားလုံးမသိအောင်ပြောတာမဟုတ်ဘူးမသိအောင်ပြောနေဘယ်လိုတရားဖြစ်ပါ့မလဲတန်ကင်းတဲ့စိတ်ဆိုဆောင်သင်္ခါရကင်းတဲ့စိတ်သင်္ခါရကင်းတဲ့စိတ်သိရလားဘုရားကြီးကဟိုလုတ်ဒီလုတ်အဲဒီသင်္ခါရဆိုတာဘာကြောင့်ဖြစ်သရောကံကဘာကြောင့်ဖြစ်သရောသစ္စာဝတ်ကြောင့်ကံကမ္မဝတ်ဖြစ်တာကမ္မဝတ်ရှိတာဘာရောကိလေသာနောက်မှာပါပြမှာတော့အဲဝိတုံးမှာအဲ့လိုနေတာအဲကိုယ့်ဘာကိုသိရတယ်ဟာဒါပရိယတ်တိရောပฏิပတ်ရောပရိဝေဒရောတခါတည်းပါတယ်ညာကိလေသာမာရင်တော့လေးလေးရပေးတာဟုတ်ကဲ့လားခုနကတော့ကျိုးတုတ်တာတွေဟောတဲ့တုတ်တယ်လို့မမြင်ဘူးတဲ့ခုနကတော့တန်ရောစင်စပါကိလေသာခေါ်တာလဲတုတ်တယ်လို့ခေါ်တယ်တဲ့ဒီလိုသိမှမသိလို့ရင်ဟိုဟာမကြောက်ဘူးလားကြောက်သလားကြောက်ရင်လည်းဘာပါတော့ကိလေသာပဲတုတ်မှလည်းသိမှလည်းကြောက်ရင်လည်းဘာတော့ကိလေသာပါတော့ဝေးကိလေသာရှင်းဖတ်ဖြစ်ပါပဲကိလေသာဖြစ်ရင်ဘာတော့တန်လို့ရှိရင်ဒါကလေးထက်တာမတန်ဘူးလားအဲ့ဒါကိလေသာထက်ထဖြစ်တာကိလေသာဝေအဲ့ကြောင့်ဝေကြီးကိုပြောမနေနဲ့ဝေတဲ့ကိုဒဝါဝါနဲ့ပြီးတော့ကာမဂုဏ်တွားတော့မလုပ်ဘူးလားအဲ့ဒါဘာဝတ္တုံခဏခဏဖြစ်တယ်ဒီဟာကိုခဏခဏဖြစ်တာကိုဒါကအလိုလိုက်နေခဏခဏဝေကြီးပဲပြဒါဝေဝေလို့ဝေမှန်းသိရလားကောင်းတယ်လို့သိတာဟုတ်ကခံစားတယ်ဘာခံစားတာဝေဒနာကြီးဝေဒနာဆိုအရသာမူလားအရသာဆိုအရင်ထွက်မှအရသာဖြစ်တာမဟုတ်ဘူးလားဟုတ်သလားဝေဒနာဆိုအဲ့လိုဟာအရင်ထွက်တယ်ပြန်မကြည့်လို့အရင်တွေ့ဘူးလားအဲ့အရင်ထွက်မှအရသာကြီးတယ်ဟောပဇာတဲ့စားရတာတောင်းသွေးပါရတယ်အရင်ဖြစ်မှအရသာချိုးတဲ့ငန်းနဲ့ဖြစ်တယ်အဲ့တုတ်ထားတာလေမင်းတော့ဒကမာကြီးတော့မကြောက်ဘူးလားပါဘူးလို့ကြောက်တယ်တော့သောတာပါတယ်မို့လားပါပါဘုရားညဇော်ဘက်ကဒါတုတ်တာမခေါ်ဘူးတဲ့သူရောမခံရဘူးလားသူလည်းဟုတ်တယ်တော့နာဥဒ္ဒါဆိုတာမဏေလေးလည်းဒီလိုပဲရင်ပတ်တဲ့မှာတခါတည်းအဝါလေးနဲ့ရိုက်ထားတာခြေတော့ကိုလည်းတန်နဲ့ရိုက်ထားတာကျိုးနေတုတ်တာလက်ဘကတိုင်းကြီးမကျိုးနေချင်တုတ်တာ
အဲ့ဒါယင်ကောင်းကိုလည်းတခါတည်းသိုးနဲ့ရိုက်ထားတာနာတော့နာမှာပေါ့မနာဘူးလားနာပါပါနာတာဘာဝတ်တုံးဘာဝေနာပဲမဟုတ်ဘူးလားနာပါပါသူ့မှာကြိလေတာမရှိဘူးလားမရှိပါဘူးမြတ်စွာဘုရားကလည်းလာခေါ်တယ်ဒါကရှေးရကံနဲ့ကမ္မဝတ်မဟုတ်ဘူးလားနာပါပါအဲ့ဒါကာမဝေဆိုရင်ညှိုးနာတာပဲတဲ့ကိလေသာဝေမရှိအောင်ကိလေသာရောဝေရောမရှိဘူးတခါတည်းအဝါရောပုံပြတ်သွားတာပဲရိုက်ထားတယ်ဟာလေအဲ့လိုဝေကျွတ်သွားတယ်အဲ့ဒီခုနကတုတ်ထားတဲ့လူတွေအဲ့လိုဝေကျွတ်လိုက်ရောဟာလေစိတ်ကနာသေးလားနာပါပါဗျာစိတ်ကသေးသေးလားသေးပါပါဗျာအမတ်ကိစ္စမရှိအမတ်ဖြစ်သွားတယ်ဟောတော့ဟောအဝိပ္ပကြီးကတော့မသေးဘူးလားသေးပါဘူးဗျာကိလေသာမရှိလို့ရှိရင်စိတ်ကတော့သေးသေးလားသေးပါဘူးဗျာကိလေသာမရှိတဲ့စိတ်ကဝိသင်္ခါရခတံစိတ်တံတဏှာနံခရမိစ္ဆာတဏှာကုန်တယ်တဲ့သင်္ခါရဆိုတာကကိလေသာဝိကြောင့်ဖြစ်တာလေဣဇာဝတ်မှာမဖြစ်ဘဲနဲ့ဒီသင်္ခါရဖြစ်ပါမလားဖြစ်ပါပါဗျာအဝိဇ္ဇာမှာဖြစ်မဖြစ်ဘဲနဲ့ဒီသင်္ခါရဖြစ်တော့မလားဖြစ်ပါပါဗျာသင်္ခါရအဝိဇ္ဇာမှာဖြစ်ရင်ပါတော့ဝိဇ္ဇာဖြစ်ပါပါဗျာပြီးတော့ကိလေသာကမလွတ်ဘူးလားဖြစ်ပါပါဗျာအဲ့ဒါဝိမု ക്തി ဖြစ်သွားတာပေါ့ဝိဇ္ဇာဝိမု ക്തി မဟုတ်ဘူးလားဖြစ်ပါပါဗျာလောက်ကြည့်ပါခါရညဆောဘုရားကပြောတာတန်ဋိဌာဤကံအဲ့ဒီတန်တဲ့ကြီးကမတိတော့ဟိုပဲအာယုံစီပဲတသွားတယ်တော့တယ်မတော်ဘူးလားတော်ပါပါအဲ့လိုအဲ့ဒါသင်ပေးတာကိလေသာမာရင်တော့ကိလေသာမာရင်တော့နိဗ္ဗာန်ကိစ္စတိမေကောနိဗ္ဗာန်ကိစ္စတိမေကောမကင်းစတဉာဏ်နိသာတိမကင်းစတဉာဏ်နိသာတိမကဉာဏ်နာမကဉာဏ်နာအဲ့ဒါကဥစ္စာအတိုင်းပဲကဲတော့ကြောင်းစို့